ကိုဗစ် -19 ရောဂါကြောင့်နိုင်ငံအများစုမှလော်ဒေါင်းလုပ်ထားတဲ့ကာလမှာအိန္ဒိယနဲ့သရီလင်္ကာနိုင်ငံတို့မှသွားရောက်ပညာသင်ကြားနေတဲ့မြန်မာယဟန်တော်တွေကိုစင်လုံးကားလျင်နဲ့မြန်မာနိုင်ငံကိုပြန်လည်ခေါ်ယူပြီးတိတကူကမ္ဘာဗုဒ္ဓတက္ကသိုလ်မှအထူးစီမံထားရှိသွားမှာဖြစ်တယ်လို့သိရပါတယ်တိတကူကမ္ဘာဗုဒ္ဓတက္ကသိုလ်ရှိကတိကဆောင်များရဲ့အဲဆောင်မှာထရှိမှာဖြစ်ပြီးဖျားဘူးသွားရင်ပိမ့်မီးနေတဲ့မြန်မာနိုင်ငံမှာဖျားဘူးပုပ်ကိုရီကိုပါပြန်လည်ခေါ်ယူသွားမှာဖြစ်တယ်လို့တိတကူစတားဆရာတော်ဒေါက်တာကောဝိဒသီရိကမိန့်ကြားပါတယ်မြန်မာနိုင်ငံကိုစိန်လုံးကားလေယာဉ်တွေနဲ့ပြန်လည်ခေါ်ယူမှုကိုတိတကူကမ္ဘာဗုဒ္ဓတက္ကသိုလ်များရဲ့အဓိပတိအဘိဓဇမဟာရထခုရုရွှေချင်းနိကာယဥပဥက္ကဋ္ဌတွဲဖက်ရွှေချင်းသာသနာပိုင်တိတကူဆရာတော်ဒေါက်တာဗဒ္ဒနာညနေတရာရဲ့စီစဉ်ဆောင်ရွက်မှုနဲ့ခေါ်ယူခြင်းဖြစ်ပြီးယခုလဧပြီလ14ရက်15 16ရက်ပြန်လည်ခေါ်ယူနိုင်ဖို့ခန့်မှန်းထားတယ်လို့တိတကူစတားဆရာတော်ဒေါက်တာကောဝိဒသီရိကအခုလိုမိန့်ကြားပါတယ်ဟုတ်ကဲ့ဘုန်းတော်ကအိန္ဒိယနိုင်ငံရဲ့သီရိလင်္ကာနိုင်ငံနဲ့နိုင်ငံပေါ့နော်အဲ့ဒီမှာကျောင်းတက်နေကြတဲ့မြန်မာယဟန်တွေထောင်နဲ့ရှိရှိတယ်အိန္ဒိယဆို900လောက်ရှိတယ်သီရိလင်္ကာ900နီးပါးလောက်ရှိတယ်အဲ့ဒီတို့ရှိမှာအဲ့ဒီနိုင်ငံတွေမှာကျောင်းသားတွေရဲ့အဖွဲ့အစည်းတခုရှိတယ်ဥပမာဆိုအိန္ဒိယနိုင်ငံဆိုအိန္ဒိယနိုင်ငံမြန်မာကျောင်းသားများအဖွဲ့ဆိုရှိတယ်အဲ့ဒီအဖွဲ့ကိုလန့်ပြီးပြုတ်လိုက်တယ်ဒီလင်္ကာကိုလည်းအဲ့လိုအဖွဲ့ကိုလန့်ပြုတ်လိုက်တယ်မြန်မာနိုင်ငံကိုပြန်လာလို့တဲ့ဆန္ဒရှိတဲ့ပုဂ္ဂိုလ်တွေသူတို့ဆင်းပေးခိုင်းတယ်လေသူတို့ကဟိုကလည်း request လုပ်တယ်လေပြန်လာခြင်းရတဲ့ခါကျတော့ဆရာတော်ကြီးရှိရောက်လာတယ်တရင်ကအဲ့လိုဆိုရင်ပြန်လာနိုင်ဆိုတာကူညီပဲအကုန်လုံးသူတို့ဆင်းတွေကောက်ထားကြ passport နဲ့နာမည်နဲ့အတန်းနဲ့တက္ကသိုလ်နဲ့အဲ့ဒါတွေကိုဆင်းစုထားဆိုပြီးတော့အဲ့လိုအပြင်ဆင်းစုလိုက်တဲ့ခါကျတော့အိန္ဒိယနိုင်ငံက188ယောက်ရှိရတယ်။ဒီလင်္ကာယံကဟုတ်တယ်138ထင်တယ်။အဲ့ဒါအဲ့ဒီထက်မှကျောင်းသားတွေပြင်ဘာတွေပါလာတုံးဆိုတော့ပြန်လာပဲကျောင်းသားတွေပြင်ဖျားဘူးတွေပါပါလာတယ်။ဖျားဘူးတွေမှပိတ်မိတယ်။အဲ့တော့ဖျားဘူးတွေလည်းပိတ်ရင်ဖျားဘူးတွေကလည်း40ကျော်လောက်ပါလာတယ်။အဲ့ဒါတွေကိုဆင်းနေဖုန်းတို့စီပါရောက်လာတဲ့ခါကျတော့ဖုန်းတို့ကဒီမှာအဲ့ဆင်းတွေကိုပြုစုပြီးတော့နိုင်ငံတော်ဆိုးရွားစီကိုတင်ရတယ်ပေါ့နော်။ဒီဆန္ဒဆိုင်ရာတွေတင်တယ်ပေါ့တောင်းရှိသူတွေတင်ထားတယ်။တင်ထားတဲ့အခါကျတော့သူကတန်ယုံနေချင်းကိုညှိမှညှိရမှထင်ပါတယ်။သူကနိုင်ငံဆိုးရည်ညှိရမှထင်ပါတယ်။ဘာဖြစ်လို့ဆိုတော့နိုင်ငံတိုင်းကသူကလော်ဒေါင်းလုပ်ထားတယ်လေ။အဲအဲ့ဒီအချိန်တွေရှိတဲ့အခါကျတော့ဖုန်းတို့ကမှန်းထားတာကပြန်ခေါ်မဲ့ရက်ကိုမှန်းထားတာက14 15 16ပေါ့။အဲအဲ့ဒီရက်တွေကိုမှန်းထားတယ်။နော်အဲ့ဒီရက်တွေကိုခေါ်နေအောင်မှန်းထားတယ်ပေါ့။ကိုကဒါခမန်းကြီးပေါ့။ဖုန်းတို့ကအဲဟိုကပြစ်ပြီဆိုရင်ဒါစင်သစ်ဖြစ်ပြီဆိုရင်အဲဖုန်းတို့ကခေါ်မှာပေါ့နော်။လေရင်နဲ့ဖုန်းတို့ဒီမြန်မာနိုင်ငံကလေရင်နဲ့ဖုန်းတို့ဒီMBI နဲ့ပေါ့နော်မြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာမယ်မြန်မာယဟန်တော်များနဲ့ပိတ်မိနေတဲ့မြန်မာနိုင်ငံမှာဖျားဖို့တွေကိုစကိုင်းတောင်ယိုတိတကူကပဗုဒ္ဓတက္ကသိုလ်နဲ့တိတကူအပြည်ပြည်ဆိုင်ရာဝိပဿနာတက္ကသိုလ်များရှိအဆောင်တွေမှာကွာရန်တိန်းအဖြစ်15ရက်ထားရှိသွားမှာဖြစ်ပါတယ်ကွာရန်တိန်းထားရှိမဲ့အဆောင်တွေမှာရေချိုးခန်းအိမ်သာအဲကွန်ရေခဲတပ်တာများပါရှိမှာဖြစ်ပြီး15ရက်တိုင်အာယုံဆုံးနေဆုံးကတ်လူသွားမှာဖြစ်တဲ့အပြင်ကွာရန်တိန်းရက်ပြည့်ပြီးပါကယဟန်တော်တွေကိုသင်္ကန်းတွီးဆောင်စီးနဲ့အမေရိကန်ဒေါ်လာ100စီလှူဒါန်းဖို့စီမံထားကြောင်းသိရပါတယ်။အိန္ဒိယနိုင်ငံမှာပညာသင်ကြားနေတဲ့မြန်မာယဟန်တော်အပေါင်း900ခန့်နဲ့သီရိလင်္ကာနိုင်ငံမြန်မာယဟန်တော်အပေါင်း900ခန့်ရှိကြောင်းအဲ့ဒီထဲမှာဆန္ဒအလျောက်ပြန်လာလိုတဲ့ယဟန်တော်များမှာအိန္ဒိယနိုင်ငံမှာ188ပါ၊သီရိလင်္ကာနိုင်ငံမှာ138ပါနဲ့ဖျားဖူးသွားရင်ပိမ့်မီးနေတဲ့မြန်မာနိုင်ငံမှာဖျားဖူးပုပ်ကိုများမှအိန္ဒိယနိုင်ငံမှာရှိဦးဒီရိလင်္ကာနိုင်ငံမှာ34ဦးတို့ကိုစိန်လုံးကားနေရင်နဲ့မြန်မာနိုင်ငံတို့ပြန်လည်ခေါ်ယူသွားမှာဖြစ်တယ်လို့သိရပါတယ်